မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်းရဲ့နောက်ဆုံးအနိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ထပ်အောင်ပါခင်ဗျာနိုင်ငံတကာကဝေဖန်ပြောဆိုမှုတွေနောက်ပိုင်းရွှေပြောင်းဒုက္ခသည်ကလေးတွေကိုမိဘတွေနဲ့ခွဲထားတဲ့မူဝါဒကိုတမ်လာထရန့်ကရပ်တန့်လိုက်ပါပြီဆာဟာရာသဲကန္နာမှာအကြမ်းဖက်အဖွဲ့တွေကိုနှိမ်နင်းမှုအတွက်နိုင်ငံတကာအတိုင်းဝိုင်းတွေကြိုးစားနေကြပါတယ်အခုကျင်းပနေတဲ့ကမ္ဘာဖလားမှာကစားသမားတွေရဲ့ခြေစွမ်းပိုင်းကိုသာမကသူတို့ရဲ့လမ်းစားစပင်ပုံစံတွေကိုလည်းစိတ်ဝင်စားကြသူတွေရှိပါတယ်။နာမည်ကြီးကစားသမားတွေရဲ့စမ်းသပ်စရာတခုကြောင့်ကိုလည်းဒီကနေ့ရှုစားရမှာဖြစ်ပါတယ်ခင်ဗျာ။အမေရိကန်ပြည်အောင်စုလူဝင်မှုကြီးကြပ်ရေးစနစ်ကိုပြုပြင်သွားဖို့အတွက်အမေရိကန်အောက်လွှတ်တော်အမတ်တွေဒီကနေ့မှမဲပေးသွားဖို့ရှိပါတယ်။အမေရိကန်ပြည်အောင်စုကိုတရားမဝင်ဝင်ရောက်လာတဲ့ကလေးတွေကိုမိဘတွေနဲ့ခွဲပြီးအမေရိကန်တောင်ပိုင်းမှာထိန်းသိမ်းထားတဲ့သမ္မတ်ထရန့်ရဲ့အစီအစဉ်ကိုလူများကပြင်းပြင်းထန်ထန်ဝေဖန်ပြောဆိုခဲ့ကြပြီးတဲ့နောက်ပိုင်းမှာအခုတော့ဒါကိုရန်နာလိုက်ပြီးဖြစ်ပါတယ်။ဒါကြောင့်အခုဆိုရင်ဒီထိန်းသိမ်းခံထားရတဲ့ကလေးတွေကိုမိဘတွေနဲ့အတူနေခွင့်ပြုလိုက်ပါပြီ။အပြည့်စုံကိုတော့ကိုမင်းထက်ကပြောပြပေးပါပါ။ Texas ပြည်နယ် Brownsville မှာရှိတဲ့ Rio Grande မြစ်ပါ။ American တွေကိုဝင်ဖို့ကြိုးစားသူတွေအပတ်စဉ်ဆိုသလိုပဲဒီမြစ်ကိုဖြတ်ကူးခဲ့ကြပါတယ်။တချို့ယင်းနဲ့တလို့တစ်ဖက်ကမ်းရောက်သူတွေလည်းအေးအေးယူခံရတာတွေရှိပါတယ်ဒီလိုဝင်လာသူတွေကိုလည်းထိမ့်သိမ်းရေးစခန်းတွေမှာမိဘနဲ့ကလေးတွေကိုတကွဲစီထားပါတယ်လောင်ပိတ်ခံထားရတဲ့ကလေးတွေရဲ့ပုံတွေထွက်လာတာကလည်းဒီလိုနေရာတွေကပါပဲအဲ့ဒီပုံတွေကြောင့်ပဲပြည်တွင်းပြည်ပကဝေဖန်တဲ့နေညံလာတော့သမ္မတထရမ့်လည်းနောက်ဆုံးအ short ပေးခဲ့ပါတယ်ပေးတယ်ဆိုပေမဲ့နေတန်ကတော့မာစဲပါSo we're keeping families together. အခုမိသားစုတွေကိုအတူတူပဲထားပါမယ်။ဆိုတော့ဒီကိစ္စကိုဖြစ်ရှင်းလိုက်ပြီပေါ့။တစ်ချိန်တည်းမှာပဲနေဆက်ကိုလည်းအထူးကြက်မှတ်ထားပါတယ်။လုံးဝတီးမခံတဲ့မူကိုတော့ဆက်ကင်ထားမှာပါ။တိုင်းပြည်တွေကိုတရားမဝင်ဝင်ရောက်လာသူတွေကိုလုံးဝတီးခံမှာမဟုတ်ပါဘူး။ပြီးခဲ့တဲ့သတင်းပတ်တည်းအတွင်းမှာခလေးထောင်နဲ့ချီပြီးမိဘတွေနဲ့ကွဲကြရပါတယ်။သူတို့တွေပြန်စုံစည်းနိုင်ဖို့ဆိုတာကလည်းဘလောက်ကြာမယ်လို့မခန့်မှန်းနိုင်သေးပါဘူး။It's going to be a Herculean task. တတော်ကိုလုပ်ယူရမယ့်ကိစ္စကြီးပါ။ကလေးတွေနဲ့သူတို့မိသားစုတွေဘယ်နေရာမှာအခွဲခံခဲ့ရသလဲ။မိဘတွေကိုရောဘယ်ကိုပို့ထားသလဲဆိုတာသိဖို့ပွင့်လင်းမြင်သာမှုတွေအများကြီးရှိရမှာပါ။ Rio Grande Valley မှာနေကြတဲ့ရွှေပြောင်းသူတွေကိုစောင့်ရှောက်ပေးတဲ့ကိစ္စကိုတော့ဘာသာရေးအဖွဲ့အစည်းတွေကအမြဲဥဆောင်ကြပါတယ်။သမရကအမိန့်ကျင်ညာစာရမ်းမှာလက်မှတ်ထိုးပြီးနိုင်ပိုင်းမဲ့အကြံမှာမိုးရဲလီတွေကိုထွက်လာပြီးအဲ့ဒီပြောင်းလဲမှုကိုကြိုဆိုခဲ့ကြပါတယ်။ကျွန်တော်မင်းထက်ပါအခုတော့ထိတ်တန့်ရောက်နိုင်ငံတကာသတင်းတချို့ကိုဆက်ပြီးရှုစားကြတာပေါ့ခင်ဗျာနိုင်ငံခြားကတင်ပို့တဲ့စတီးနဲ့အလူမီနီယံတို့အပေါ်အမေရိကန်ပြည်ထောင်စုကသွန်းကုန်ခွင့်တိုးမြှင့်လိုက်တာကိုတုံ့ပြန်တဲ့အနေနဲ့အိန္ဒိယနဲ့တူရကီတို့ဘက်ကလည်းအမေရိကန်သွန်းကုန်တွေအပေါ်မှာအခွင့်အရေးတိုးမြှင့်လိုက်ပါတယ်တူရကီနိုင်ငံဘက်ကတော့သူတို့စီကိုတင်သွင်းနေတဲ့ကြောင်မီသေးဆေးရွက်ကြီးကားနဲ့တခြားပစ္စည်းတွေအပေါ်မှာသွန်းကုန်ခွင့်ချက်ချင်းတိုးမြှင့်ကောက်သွားမယ်လို့ဆိုပါတယ်အိန္ဒိယအစိုးရကတော့တန်နဲ့တန်မဏိစိုက်ပျိုးရေးကုန်ပစ္စည်းတွေအပါအဝင်ကုန်ပစ္စည်း30နီးပါးအပေါ်လာမယ့်ဩဂတ်လကစပြီးတော့တင်သွင်းခွင့်တွေတိုးမြှင့်ကောက်သွားမယ်လို့ပြောပါတယ်ကိုရီးယားစစ်ပွဲအတွင်းပျောက်ဆုံးနေတဲ့အမေရိကန်တပ်သား200ကျော်ကိုမြောက်ကိုရီးယားဘက်ကပြန်ပို့ပေးခဲ့တယ်လို့တမ်လာထရန့်ကပြောပါတယ်ဒါပေမဲ့လက်ရှိချိန်ထိတော့စစ်တပ်ဘက်ကတရားဝင်အတည်ပြုပြောကြားခြင်းတော့မရှိသေးပါဘူးဒီကိစ္စနဲ့ပတ်သက်လို့စင်ကာပူနိုင်ငံမှာမြောက်ကိုရီးယားကောင်ဆောင်ခင်ဂျွန်အွန်းနဲ့သမိုင်းဝင်တွေ့ဆုံပြီးသတင်းပတ်အကြံမှာအခုလိုပေါ်ပေါက်လာတာဖြစ်ပါတယ်ဒီစစ်ပွဲအတွင်းအမေရိကန်တပ်သား8,900လောက်စီးရင်ပျောက်ဆုံးနေတာဖြစ်ပါတယ်အင်ဒိုနီးရှားနိုင်ငံဆူမာဒရာကတိုဘာကန်မှာခီးသည်ပူတင်ခဲ့တဲ့ကရိုသင်္ဘောတစီတိမ်းမောက်ခဲ့မှုနဲ့ပတ်သက်လို့သင်္ဘောကပ္ပတိန်ကိုအင်ဒိုနီးရှားရဲတပ်ဖွဲ့တွေကဖမ်းဆီးထိန်းသိမ်းထားပါတယ်လက်ရှိအချိန်မှာတော့တင်မောကပ္ပတိန်ဟာစိတ်တိခိုက်ကြေကွဲနေတာကြောင့်သူ့ကိုစစ်စစ်မင်းမြန်းတာတွေမလုပ်သေးဘူးလို့အာနာပိုင်နီကပြောပါတယ်။ဒီကတော့တင်မောဟာလူ60ပဲတင်ခွင့်ရှိပြီမလို့တင်မောတိမ့်ပေါက်ပြီးတဲ့နောက်ပိုင်းအနည်းဆုံးလူ193ယောက်လောက်ပျောက်ဆုံးနေတာဖြစ်ပါတယ်။တင်မောကပ္ပတိန်အပါအဝင်တင်မောပေါ်မှာပါလာတဲ့သူ18ဦးလောက်ပဲအသက်ရှင်ကျန်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ဆာဟာသဲကန္နာဟာအရင်တုန်းကလူသိမ့်မနေတဲ့လွန်တီးကောင်သဲကန္နာတစ်ခုပါ။ဒါပေမဲ့အခုတော့ရှေ့တန်းစစ်မြေပြင်အသစ်တစ်ခုဖြစ်လာတော့မှာပါ။အာဖရိကမြောက်ပိုင်းဆာဟဲဒေသမှာ IS အဖွဲ့တွေနဲ့ဆက်သွယ်ပတ်နေတဲ့အစ္စလာမစ်အကြမ်းဖက်အဖွဲ့နဲ့
ဧကိတအဖွဲ့တွေကအင်အားကြီးထွားလာနေလို့သူတို့ကိုတားဆီးဖို့အတွက်နိုင်ငံတကာအဖွဲ့တွေကကြိုးစားနေကြပါတယ်။ဒီဒေသမှာပြင်သစ်တပ်ဖွဲ့တွေကလည်းအကြမ်းဖက်အဖွဲ့တွေကိုခြေရခံနေပြီးတော့မာလီမှာတော့ကုလသမဂ္ဂငြိမ်းချမ်းရေးထိန်းသိမ်းရေးသမားထောင်ထဲချီရောက်နေတယ်လို့နင်ဂျာမှာတော့အမေရိကန်တို့ကလေတက်စကန်အကြီးတစ်ခုကိုဆောက်လုပ်ထားပါတယ်။ BBC Africa ဆိုင်ရာသတင်းတောက် LST Lee Hat နင်ဂျာကိုတွားရောက်ပြီးတော့သတင်းယူထားတဲ့အထူးသတင်းတစ်ပုဒ်ကိုတော့ကိုအောင်သွင်းကပြောပြပေးမှာပါ။As we move to the door American two tap ဖွဲ့တွေက Africa ကတက်တွေကိုစာဟာတဲကန်နာရဲထဲမှာလေ့ကျင့်ပေးနေတာ I'm going to try and peek inside without showing my muzzle ဒီရေးပါတဲ့လေ့ကျင့်မှုက Africa ကနိုင်ငံတွေအတွက်အနောက်အုပ်စုစစ်တပ်တွေစီကနေလေ့လာခွင့်ရရမှာဖြစ်ပါတယ်ပြီးတော့လေ့ကျင့်ပေးနေတဲ့သူတွေအတွက်လည်းအကြမ်းဖက်မှုကိုတိုက်ဖျက်ပေးမယ်တိုက်ဖို့တိုက်ဖက်တွေရလာကြမှာ The Sahel is a really important အင်အားကိမာလာနေတဲ့အာဂါအီရာနဲ့အိုင်ဆိုနဲ့ဆက်ဆက်နေတဲ့အဖွဲ့တွေကိုတိုက်ဖို့လက်ရှိအချိန်မှာဆာဟာရာဒေသကအရန်ကိုအရေးကြီးပြီးအယုံဆိုင်ရမယ့်နေရာပါပြီးတော့သူတို့ကိုတိုက်ခိုက်နိုင်မဲ့အခွင့်အရေးအမိအရမရယူနိုင်ဘူးဆိုရင်တွေးထွက်တမ်းရင်မှုတွေဆက်ဖြစ်လာပြီးတော့ထိခိုက်မှုတွေလည်းအများကြီးဖြစ်လာမှာပါအက်စပေါ်ကြောင့်အမေရိကန်စစ်သား၄ယောက်နေချင်းမှာအသက်မခံရခင်ချိန်ထိအမေရိကန်တပ်ဖွဲ့ဝင်800အဲ့ဒီမှာရှိနေရဆိုတာလူတွေတိတ်မသိကြပါဘူးစာဟာတဲကနာလျှောက်အမေရိကန်ရဲ့ဩဇာကိုထူထောင်နေတဲ့အဲဒီစခန်းတွေကအခြေစိုက်စခန်းတစ်ခုရဲ့ကုန်ကျစရိတ်ကလည်းဒေါ်လာတန်ပေါင်းများစွာရှိပါတယ်ပြီးတော့နီဂျယ်မြို့တော်အက်ဒါဂက်စ်ကလည်းလေပြားနိုင်ငံပြိုလဲသွားပြီးနောက်ပိုင်း2011ခုနှစ်ကစပြီးလူကုန်ကူးမှုရဲ့ဗိုလ်ချက်ချာနေရာဖြစ်လာပါတယ်ဒီလူကုန်ကူးမှုလုပ်ငန်းကအစ္စလာမ်အုပ်စုတွေအတွက်လွှတ်ဝတ်ဝင်ငွေရနေတဲ့အလုပ်တစ်ခုဖြစ်ပေမဲ့နီဂျယ်ကခြားစားနေတဲ့အာဏာပိုင်တွေကတော့ဒါတွေကိုရောက်အောင်လုပ်ဖို့အစီအစဉ်ရှိပုံမရပါဘူး Yes of course ဟုတ်ကဲ့တေးကြပေါ့ကျွန်တော်စိတ်ပြက်မိတာပေါ့ဗျာဟိုးအရင်တွေကဖြစ်တဲ့ကိစ္စလေမူရီအများကြီးနဲ့လဲပတ်နေတာဒီတရားမဝင်ရွှေပြောင်းမှုလုပ်ငန်းထဲမှာအစွန်းရောက်အကြမ်းဖက်အဖွဲ့တွေပါဝင်ပတ်သက်နေတယ်ဆိုတာကိုလည်းဖော်ပြတာမျိုးမလုပ်ကြဘူးသူတို့ဒီအလုပ်ကနေငွေတွေအများကြီးရနေကြတာစာဟာတဲကန်ကဒေတာတွေကိုနိုင်ငံတကာတပ်ဖွဲ့တွေအများကြီးရောက်နေပါတယ်။အိန္ဒိယချင်းမာလီမှာထောင်နဲ့ချီရဲ့ကုလသမဂ္ဂငြိမ်းချမ်းရေးတပ်ဖွဲ့တွေနဲ့တံပြန်ကျန်းဖက်မှုတိုက်ဖျက်ရေးလုပ်နေတဲ့ပြင်သစ်တပ်တွေလည်းရှိပါတယ်။ဒါကြောင့်လက်ရှိချိန်တွေကဆာဟာရာတဲကန္နာလျှောက်ဟာအကျန်းဖက်မှုတိုက်ဖျက်ရေးစစ်ပွဲရဲ့ခြေတန်းစစ်မှန်နာပြင်ဖြစ်လာနေပါတယ်။ကျွန်တော်အောင်သွင်းပါ။ကမ္ဘာဖလားပြိုင်ပွဲကြီးဆိုတာဘောလုံးသမားတွေရဲ့ခြေစွမ်းပိုင်းပြတာတဲ့ပွဲပါ။အခုတော့ခြေစမ်းပိုင်းတာမကအလန်းစားစပင်ပုံစံတွေကိုပါအပြိုင်လှုပ်လာကြပါတယ်။နိုင်ဂျီးရီးယားကစံသားဆရာနီကီအိုဂီရီဟာကမ္ဘာနာမည်ကြီးဘောလုံးသမားတော်တော်များများကိုစပင်ညက်ပေးသူတစ်ယောက်ပါ။သူစီမှာစပင်ညက်တဲ့သူတို့ချို့ကလည်းအခုရုရှားကမ္ဘာဖလားပြိုင်ပွဲကြီးမှာပါဝင်ကစားနေကြပါတယ်။ကမ္ဘာဖလားပြိုင်ပွဲကြီးမှာဘသူတွေကအလန်းစားစပင်ပုံစံတွေနဲ့ပွဲထွက်လာမလဲဆိုတာနဲ့ပတ်သက်လို့သူ့ရဲ့အမြင်ကိုရှုစားကြည့်ကြရအောင်ပါ။I know this is me. If you take this ကျွန်တော်တည်ရကျွန်တော်ကဘောလုံးမကန်နိုင်တော့ဒီပစ္စည်းတွေကျွန်တော်လက်ထဲကသာယူသွားရင်ကျွန်တော်ကိုအကြီးကျယ်ဒုက္ခပေးလိုက်လို့ဖြစ်သွားပါမယ်။စက်ကတ်ကြီးကိုကင်လိုက်တဲ့အချိန်တိုင်းလူတွေကျဉ်နှက်ပျော်ရွှင်အောင်လှုပ်ပေးနေတယ်ဆိုတာကျွန်တော်သိပါတယ်။ဂါနာကဆန်ဒါဆီယာနီကီအိုကီရီဟာကမ္ဘာနာမည်အကြီးဆုံးဘောလုံးသမားတွေကိုသတိညှက်ပေးနေတဲ့သူတစ်ယောက်ပါ။ Footballer is going to play သူတို့ကမ္ဘာဖလားပွဲကြီးမှာရှင်ပြိုင်ကစားနေကြပါပြီ။သူတို့ကိုစပင်ညှက်ပေးပြီးသူတို့စိတ်ကျဉ်နှက်မှုရအောင်လှုပ်ပေးခဲ့ပါတယ်။ဒါကြောင့်ကျွန်တော်ဒီမှာစပင်ညှက်ပြီးရင်လမ်းဆန်းပြီးတော့ယုံကြည်မှုတွေရသွားမယ်။နီကီရဲ့ဖောက်တဲ့အများစုကနိုင်ဂျီးရီးယားအသင်းကကစားသမားတွေအပါအဝင်ရုရှားကမ္ဘာဖလားပွဲမှာကစားနေကြတဲ့သူတွေပါ။ထူးခြားတဲ့စပင်ပုံစံရှိတဲ့သူတွေကဘယ်သူတွေဖြစ်လာမလဲ။ I know for sure 100% Pogba is going to come out with some classy hair. Another person Pogba ကထူးခြားတဲ့စပင်ပုံစံနဲ့ထွက်လာလိမ့်မယ်လို့ကျွန်တော်အသေးချာပြောနိုင်ပါတယ်။သူပြင်တခြားသူတွေကတော့နိုင်ဂျီးရီးယားအသင်းကလူတွေဖြစ်ပါမယ်ကြည်လေသူတို့စပင်ပုံစံတွေကိုနိုင်ဂျီးရီးယားအသင်းကလူတွေစပင်ပုံစံတွေကထိတ်တန့်အဆင့်မှာရှိပါတယ်ပိုမီရိုမူဆာရှေဟူအိုနာဇီတို့ဆိုထူးခြားတဲ့စပင်ပုံစံတွေနဲ့လေ They got some classy classy hair coming up ဒါပေမဲ့စပင်တို့ညက်တာကရေရှည်လန်းဆန်းတက်ကြွနေဖို့အတွက်ပါBut the time they hit in the second section of the tournament everybody အခုချိန်ဆိုပြိုင်ပွဲရဲ့ဒုတိယအဆင့်ကိုရောက်ဖို့နီးလာပြီဆိုတော့ဘောလုံးသမားတွေရဲ့စပင်ကလည်းရှည်နေတော့ပါပြီသူတို့စပင်ညှက်ဖို့နေရာလဲရှာဖို့လိုပါတယ်ဒါကြောင့်ကျွန်တော်တို့ကိုရုရှားကိုခေါ်သွားဖို့လိုပါလိမ့်မယ်က
ွင်းထဲမှာကစားသမားတွေကြီးကောင်းဖို့တာဝန်ယူလုပ်ပေးရတာကောင်းတဲ့အလုပ်တစ်ခုပါအခုတော့အားကစားသတင်းတွေဘက်ကိုလှည့်ပေးကြပါတယ်အခုအတံမလွန်ခင်အချိန်ပိုင်းအတွင်းမှာပဲပြီးသွားခဲ့တဲ့ဒိမတ်နဲ့ဩစတြေးလျတို့ရဲ့ကမ္ဘာဖလားပွဲစဉ်မှာတော့တကူးစီအသေးကျသွားခဲ့ပါတယ်ဒိမတ်အတွက်အဖွင့်ကိုကတော့ခရစ်စတီအီရက်ဆင်က9မိနစ်မှာသွင်းပေးခဲ့ပြီးတော့ဩစတြေးလျအတွက်ချေပါကူကတော့မိုင်းဂျက်ဒီနိုက်ကပင်နယ်ဒီကနေတဆင့်38မိနစ်မှာသွင်းပေးခဲ့တာဖြစ်ပါတယ်ဒီကနေ့ညမြန်မာစံတော်ချိန်9နာရီခွဲမှာလဲအုတ်စုစီကဗီဒီယိုနဲ့ပြင်သစ်တို့ကစားဖို့ရှိပါတယ်နောက်ပြီးည7ခွဲမှာတော့အုတ်စုဒီကအာဂျင်တီးနားနဲ့ခရိုအေးရှားတို့ကန်ကြမှာပါအာဂျင်တီးနားအသင်းဟာကမ္ဘာဖလားပွင့်ပွဲမှာတော့အိုင်စလန်အသင်းနဲ့တကူးစီအသေးကြထားပြီးတော့ခရိုအေးရှားကတော့နိုင်ဂျီးရီးယားကို2-0ပြန့်နဲ့နိုင်ရထားပါတယ်မနေ့ကကစားခဲ့တဲ့ကမ္ဘာဖလားအုပ်စုဘီကစပိန်နဲ့အီရန်တို့ပွဲမှာတော့စပိန်ကတကူး3-0နဲ့အနိုင်ရခဲ့ပါတယ်။နောက်တစ်ဆင့်တက်ဖို့အတွက်နှစ်သင်းလုံးကကြိုးစားကစားခဲ့ကြတာကြောင့်ဒီပွဲဟာအတော်လေးကြီးကောင်းခဲ့ပါတယ်။2010ကမ္ဘာဖလားချန်ပီယံစပိန်အတွက်တလုံးတည်းသောဂိုးကိုတော့တိုက်စစ်မှုဒရီကိုကော့စတာက54မိနစ်အရောက်မှာသွင်းပေးခဲ့တာပါ။ဒီပွဲမှာစပိန်ဘက်ကဘောလုံးပိုင်ဆိုင်မှု81ရာခိုင်နှုန်းလောက်အထိရခဲ့ပေမဲ့အပိုင်ကန်သွင်းမှုတိတ်မရခဲ့ပါဘူးခင်ဗျာ။ပြင်သစ်နိုင်ငံတောင်ပိုင်းအာဗရင်ဒေသမှာတော့လေသမားတွေရင်ဆိုင်နေရတဲ့ပြဿနာကဝင်းပလီရဲ့ရံပါဒီနှစ်ပိုင်းအတွင်းမှာတင်သူတို့ရဲ့တိုးကောင်ရေ90ကျော်လောက်ဝင်းပလီအကိုက်ခံခဲ့ရပါတယ်ဒီတော့နောက်ပိုင်းကျရင်ဝင်းပလီတွေကလူရီကိုပါအနေပြုတ်လာမှာကိုစိုးရိမ်နေကြပါတယ်ဒါပေမဲ့ရှီယိုဆဲဝါဒီသမားတွေကတော့ဝင်းပလီတွေကိုမနှိမ်နှင်းသင့်ဘူးလို့ယူဆနေကြပါတယ်အပြည့်အစုံကိုတော့ကိုသိန်းမြတ်ကပြောပြပေးမှာပါတောရဲတောင်ထဲမှာအေးအေးဆေးဆေးနေကျင်သူတွေအဖို့ပြင်သစ်တောင်ပိုင်းကအာဗရန်ဒေသကိုသွားကျင်ကြမှာပါဒီမှာကတောတောင်ထူထပ်တယ်လို့ဘေးပတ်လည်မှာလဲမြန်မာတဲ့တောင်နှံ့တွေကဝန်းရံထားပါတယ်ဒီတော့ထဲမှာတိုးတွေအဓိကကျင်းလဲကျဆနေကြပါတယ်ဒါပေမဲ့ဒီဒေသမှာအခုဆိုရင်ဝင်းပလီတွေတောင်းကျန်းနေပါတယ်ဟုတ်လားဒါကလည်းဝင်းပလီအကိုက်ခံထားရတဲ့တိုးလေးပါပြီးကြတဲ့နှစ်တနည်းထဲမှာတင်တိုးအကောင်ကြီး200ကျော်လောက်သေဆုံးခဲ့ပါတယ်အခုဆိုရင်သေဆုံးကောင်ကြီးဟိုတိုးလာနေပါတယ်ယွန်းပေါ်ရဲ့တိုးကောင်ကြီး30လောက်လဲမိနစ်ကသေဆုံးခဲ့ပါတယ်သူရဲ့ DNA အထောက်အထားတွေရဒီဒေသမှာအနည်းဆုံးဝင်းပလေး10កောင်လောက်ရှိတယ်လို့ဆိုပါတယ်ဒီကွန်ဆယ်ဘမတန်လို့ premier truc c'est မင်းမိုးလင်းနိုင်ရင်ဆုံးတွေးမိတာကကျွန်တော်တိုးတွေကြိုက်ခံခဲ့ရတယ်ဆိုတဲ့အကြောင်းပါကိုတုံးကတော့များသောအားဖြင့်အသက်ကြီးတဲ့သူတွေနဲ့ကလေးတွေလောက်ပဲဝင်းပလေးကြိုက်ခံခဲ့ရဘူးပါတယ်ဒါပေမဲ့မင်းဖြံမှာကလေးတယောက်ကြိုက်ခံကြည့်အရာအလုံးပြောင်းလဲသွားမှာပါစိုက်ပျိုးရေးဝန်ကြီးဌာနကတော့ကင်မရာတွေတက်ပြီးစောင့်ကြည့်နေပေမဲ့ဝင်းပလေးတွေပိုပြီးရဲတင်းလာတယ်လို့နေ့အချိန်မှတောင်းတောင်းကျန်းနေတယ်လို့လက်သမားတွေကပြောပါတယ်။သူတို့ရဲ့တိုးငယ်တွေဝင်းပလွေအကိုက်ခံခဲ့ရတယ်လို့တက်တည်ပြနိုင်တဲ့လက်သမားတွေကိုအစိုးရကရောချင်းငွေပေးနေပါတယ်။ဒါပေမဲ့ဝင်းပလွေအရေးတက်များလာလို့ရှိရင်တုတ်တင်သွားမယ်လို့လည်းအစိုးရကခရီးပြူထားပါတယ်။ Quand vous avez une brebis qui a été tuée qui paraît အသက်ခံရတဲ့တိုးတကောင်ကိုလက်ဓာတွေနဲ့တခြားသတ္တဝါတွေကစားတောက်ပြီးအယိုးကြီးပဲကျန်တဲ့အခါကျရင်ဒါဟာဝင်းပလေကြောင့်ဒါမှမဟုတ်တခြားတိုက်ခိုက်မှုတစ်ခုကြောင့်ထေတာလားဆိုတာကိုမပြောနိုင်ပါဘူးဒေသမြို့တော်ဝင်ကတော့အသက်70အောက်ကလေးတွေဝင်းပလေအကိုက်ခံရမှာစိုးလို့တယောက်တည်းအပြင်ထွက်မလျှောက်ဖို့ပြောထားပါတယ်ဝင်းပလေတွေကလူတွေကိုတိတ်အန်တည်းရဲ့မပြူတာကြောင့်တွာလာခွင့်ပြုတင်နေကြောင့်တက်ကြွလှုပ်ရှားသူတွေကမြင်ကြပါတယ်ဝင်းပလေတွေကအနေပြုတ်နိုင်တယ်ဆိုတာမှတ်ပါတယ်ဒါပေမဲ့ဇပွဲနေနေမှာချိုးချင်နေထားပြီးကလေးတွေယူဆမှာမဟုတ်ဘူးလို့ထင်နေတယ်လို့မျိုးဖြစ်နေပါတယ်အဘိရွန်ဒေသရဲ့မြေအနေထားကချန်ဆောင်ခွေဒါမှမဟုတ်ချန်စီယုတ်ခက်ပြီးကာကွယ်သွားဖို့ခက်ပါတယ်ပြင်သစ်အစိုးရကတော့ဒီပြဿနာကိုထိ ंछ ုတ်နိုင်မဲ့နည်းလမ်းတွေရှာနေပါတယ်ဒါပေမဲ့ဘယ်သတ္တဝါကိုကာကွယ်ရမလဲဆိုတာနဲ့ပတ်သက်လို့အတော်အတန်ကြာဆွေးနွေးလာပေမဲ့ရလာတဲ့အဖြေမှန်သမျှကိုတော့ဒေသခံတွေအကြားသဘောကွဲလွဲမှုတွေရှိနေပါသေးတယ်ကျွန်တော်မောင်သိမ့်မြတ်ပါကဲခုနောက်ဆုံးတော့အင်တာသုံးစက်ကူတွေကိုဒီဇိုင်နာတွေဘယ်လိုတီထွင်ဖန်တီးကြသလဲဆိုတာကိုကြည့်ကြရအောင်ပါမင်္ဂလာသတို့သမီးတွေအတွက်ဝစ်စုံတွေကိုခါရိုင်းလိုဇာရီဈေးကြီးတဲ့ပိတ်စာတွေနဲ့ချုပ်လုပ်ထားတာမဟုတ်ဘဲနဲ့အင်တာသုံးစက်ကူတွေနဲ့ဖန်တီးထားတာပါအမေရိကန်ပြည်ထောင်စုမှာနှစ်စဉ်ကျင်းပနေတဲ့ဒီဇိုင်နာပြိုင်ပွဲအတွက်ဒီဇိုင်နာချို့ကပူးပေါင်းပြီးတော့လှုပ်ဆောင်ထားတာပါဒီလိုမျိုးလက်ရမြောက်တဲ့မင်္ဂလာဝစ်စုံဖန်တီးဖို့အတွက်တော့အင်တာသုံးစက်ကူလက်တွေကြီးတော့မဖြစ်ပါဘူးဖန်တီးသူတွေရဲ့အပက်ဒဂုတ်ကြိုးစားမှုစက်ကူတွေကိုတစ်ခုချင်းစီချစ်ပြီးတော့ကော်ရီနဲ့စနစ်တကျကတ်ခါအားထုတ်မှုတွေကပိုပြီးတော့အခရာကြပါတယ်ခင်ဗျာအခုလို BBC မြန်မာပိုင်းရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတို့တင်ပါရခင်ဗျာ BBC ပရိသတ်များနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြကျန်းမာရှင်လန်းကြပါစေခင်ဗျာ